ကျွန်တော်တို့ share video မှာ selection နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရသွားပြီဆိုရင်အခု video မှာကျွန်တော်တို့ selection area အတွင်းမှာပေါ့နော် selection လုပ်ထားတဲ့ area အတွင်းမှာကျွန်တော်တို့အယောင်တွေဖြည့်တဲ့အပိုင်းပေါ့နော်ဒါလေးကိုကျွန်တော်ဆက်ပြီးတော့လေ့လာပါမယ်အဲ့တော့ကျွန်တော် Photoshop ကိုဖွင့်လိုက်ပါမယ်နော် Photoshop တွေကိုကျွန်တော်ဓာတ်ပုံလေးခေါ်ထည့်မယ်ဆိုတော့ Control O နှိပ်လိုက်မယ်ပြီးလို့ရှိရင်ဓာတ်ပုံလေးတစ်ပုံလောက်ထည့်လိုက်မယ်ပေါ့နော်အဲ့တော့ကြိုက်တဲ့ပုံထည့်လို့ရပါတယ်အဲ့တော့ကျွန်တော်ဒါဆန်းပြမှာနော်ဆိုတော့ပုံတစ်ပုံထည့်လိုက်ပြီးအဓိကတော့ကျွန်တော်တို့ selection လုပ်ထားတဲ့ area အတွင်းမှာကျွန်တော်တို့အယောင်တွေဖြည့်လို့ရတယ်ဆိုတာလေးကိုတစ်ချက်ပြခြင်းလို့ပါအဲ့ဒါလေးတွဲမှတ်ထားမယ်နော် Okay ကျွန်တော်လော့ဖြုတ်လိုက်မယ်အဲ့တော့ကျွန်တော်တနေရာကို selection လုပ်လိုက်မယ်ပေါ့ဒါအကျန်းပြနော်အဲ့တော့ selection တစ်ခုလုပ်လိုက်မယ်ကျွန်တော်တို့ကအဲ့ selection area အတွင်းကိုဘာလုပ်လို့ရလဲဆိုတော့ဖြတ်လို့ရတယ်နော်ဖြတ်လို့ရတယ်ပြီးလို့ရှိရင်အယောင်တွေဖြည့်လို့ရတယ်ပေါ့နော်အဲ့တော့အယောင်ဖြည့်တဲ့အခါမှာကျွန်တော်တို့ဒီနေ့အခု selection area အတွင်းအယောင်ဖြည့်မယ်ဆိုရင်ဒီမှာ foreground နဲ့ background ဆိုပြီး color နှစ်ခုရှိတယ်ပေါ့နော်အဲ့တော့ကိုကြိုက်တဲ့အယောင်ထားပါတကယ်လို့သူ့ရဲ့ auto ပေးထားတဲ့အယောင်အတိုင်းထားခြင်းနဲ့ဆိုလို့ရှိရင် keyboard ကနေ D ကိုနှိပ်လိုက်လို့ရတယ်ပေါ့နော်ဒါဆိုရင် default color foreground color အနက်အောက်က background color အဖြူဖြစ်သွားမယ်ပေါ့နော်အဲ့နှစ်ခုကိုလဲခြင်းနဲ့ဆိုရင် keyboard ကနေ H ပေါ့နော်ကြက်ချေက H ကိုနှိပ်ပြီးတော့လဲလို့ရပါတယ် D ကိုပြန်နှိပ်ပြန်ပြောင်းမယ် H ကိုနှိပ်ပြန်ပြောင်းမယ်ပေါ့နော်ဒီလိုမျိုးအယောင်လဲလို့ရတယ်ဒီကနေလဲမယ်ဆိုလဲရတယ်ကျွန်တော်တို့ shortcut နဲ့သွားတာပိုကောင်းတယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့အယောင်ထည့်မယ်ဆိုလို့ရှိရင်ဒီ foreground color ကို selection area အတွင်းဖြည့်ခြင်း order backspace နဲ့ဖြည့်မယ်ဒီ background color ကို selection area အတွင်းအယောင်ဖြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က control backspace နဲ့ကျွန်တော်တို့ဖြည့်ရတယ်ပေါ့နော်အဲ့တော့ foreground color ကိုဖြည့်ခြင်း order backspace background color ကိုဖြည့်ခြင်းနဲ့ဆိုလို့ရှိရင် control backspace နဲ့ကျွန်တော်တို့အယောင်ဖြည့်လို့ရတယ်ကျွန်တော်ဖြည့်ပြမယ်နော် order backspace control backspace order backspace control backspaceဟုတ်ပြီနော် order ကိုဖိထားပြီးတော့ backspace key ကိုနှိပ်မယ် control ဖိထားပြီးတော့ backspace key ကိုနှိပ်ပါမယ်ဒါဆိုရမှာနော်ပြီးရင်ဘာလို့ရသေးလဲဆိုရင်ဒီထဲကိုတခြားဟာတွေလည်းဖြည့်လို့ရသေးတယ်အဲ့တော့ဘယ်ကိုသွားမလဲဆိုရင်ကျွန်တော်တို့ edit ထဲကိုသွားမယ်ပြီးလို့ရှိရင်အဲ့မှာ face ဆိုတာလေးရှိတယ် keyboard ကနေ shift နဲ့ F5 နဲ့နှိပ်မယ်ဆိုလည်းရပါတယ်အဲ့တော့ selection area အတွက်ကျွန်တော်နောက်ထပ်ဟာတွေထပ်ဖြည့်ကြည့်မယ်ပေါ့နော်အဲ့တော့ shift နဲ့ F5 နဲ့တွဲနှိပ်မယ်ဆိုလည်းရပါတယ်အဲ့တော့အဲ့မှာ use content aware ဆိုတာတော့ကျွန်တော်တို့ဟိုဘေးရပါတော့ဘေးကနီးစက်ရအသားလေးနဲ့အစားထိုးမယ်လို့ပြောတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ content aware ကိုရွေးပြီးတော့ okay နှိပ်ကြည့်မယ်ဒါဆိုရင်နီးစက်ရပါတော့ဒီ selection area ရဲ့အနီးနားမှာရှိတဲ့အသားလေးတွေနဲ့သူကအစားထိုးပေးသွားမယ်လို့ပြောတာပေါ့နော် content aware ဆိုတာနီးစက်ရအသားနဲ့အစားထိုးမယ်လို့ပြောတာပါဟုတ်ပြီနော်ဒီ content aware ကိုကျွန်တော်တို့ကဘယ်လိုနေရာမှာသုံးလို့ရလဲဆိုတော့တချို့ပုံလေးတွေရဲ့ down နေမှာပဲဖြစ်စေဒီအပေါ်တွေထိပ်တွေမှာပေါ့နော်ဟိုကျွန်တော် logo ပုံလေးတွေပါနေတဲ့အခါမျိုးမှာကိုကအဲ့ဒီပုံလေးကို background လေးကြိုက်တယ်ကိုလည်းဒီ background သုံးမယ်ဆိုတဲ့အခါကျတော့ down မှာ logo တွေစာတန်းတွေပါနေတယ်ဆိုရင်ကျွန်တော်တို့အဲ့နေရာကိုဘာလုပ်လို့ရလဲဆိုတော့ selection တစ်ခုပေးလိုက်ပါတော့ selection တစ်ခုပေးပြီးသွားရင် shift F5 ကိုနှိပ်မယ်ပြီးရင်ဒီမှာ content aware ဆိုတာလေးရွေးပြီးတော့ okay နှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်ဆောနာကဒီ logo တို့စာတန်းတို့ရှိတဲ့နေရာကိုအနာကနီးစက်ရအသားပေါ့နော်အယောင်လေးတွေနဲ့အစားထိုးပြီးသွားရင်ကျွန်တော်တို့ပျောက်သွားပြီပေါ့နော်စာလေးပျောက်သွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့ပုံ background သုံးလို့ရသွားပြီပေါ့နော်ဒီလိုမျိုးသုံးလို့ရပါတယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကျွန်တော်ဆက်လုပ်ကြည့်မယ် shift F5 ကိုနှိပ်မယ် selection ပေးထားနော်ပြီးလို့ရှိရင်ဒီမှာဘာတွေရွေးလို့ရလဲဆိုတော့ foreground color background color တော့ Sona order backspace control backspace နဲ့ဖြည့်တဲ့အတိုင်းပေါ့နော်ဒါဒီကနေဒါလာပြီးတော့ဖြည့်မယ်ဆိုလို့ရတယ်အဲ့တော့ foreground color ကိုထည့်ခြင်း foreground color ရွေးပြီးရင် okay နှိပ်လိုက်လို့ရပါတယ်ဟုတ်ပြီနော် color ကျတော့ကျွန်တော်အယောင်ဖြည့်တာကြိုက်တဲ့အယောင်ဖြည့်လို့ရအောင်ပါအနီထည့်မယ်ပေါ့ပြီး okay ပေါ့ဒီလိုမျိုးထည့်တာပေါ့နော်ဒါတော့ Sona က foreground color background color နေတော့ခက်ဆဲဆဲမှာပဲcontent aware ကနီးစက်ရအသားနဲ့အစားထိုးတာ pattern ကျတော့ကျွန်တော် design လေးတွေပေါ့နော် custom pattern ထဲမှာ design လေးတွေရှိတယ်သူ auto ပါလာတဲ့ဟာလေးတွေပေါ့နော်ဒါလေးတွေနဲ့အစားထိုးခြင်းကြိုက်တဲ့ဟာကိုရွေးပြီး okay နဲ့နှိပ် okay နှိပ်လိုက်ရင်ကျွန်တော် pattern design လေးတွေကျွန်တော်တို့အစားထိုးပြီးသားဖြစ်သွားပါလိမ့်မယ် selection area တွေကိုဖြည့်ပေးသွားပါလိမ့်မယ်နော်အဲ့တော့ကျွန်တော် control Z နဲ့နောက်ကြောင်းပြန်ခေါ်မယ် shift F5 ကိုပြန်နှိပ်မယ်ဒါဆို pattern design လေးလေးထည့်လို့ရမယ်နောက်တစ်ခုကတော့ကျွန်တော်တို့ history ပေါ့နော် history ဆိုတာကကြတော့မူရင်းပုံကြီးပေါ့နော်မူရင်းပုံကြီးကိုပြန်ခေါ်တဲ့အခါမှာကျွန်တော်တုံးတယ် control order Z နဲ့နောက်ကြောင်းပြန်ခေါ်တဲ့သဘောပါပဲကျွန်တော်တို့ဘာမှမလုပ်ခင်အခြေအနေပေါ့နော်မူရင်းပုံကြီးကိုပြန်ခေါ်တဲ့အခါမှာကျွန်တော်တို့ history ကိုသုံးပါတယ်အဲ့တော့ history ကိုရွေးပြီးတော့ကျွန်တော် okay နှိပ်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်မူရင်းပုံကြီးကိုပြန်ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒါတွေအားလုံးကိုမူရင်းပုံတိုင်းပြန်ထားခြင်းနဲ့ဆိုရင် select ပေး shift F5 ကိုနှိပ်မယ်ပြီးလို့ရှိရင် history ပဲထားမယ်ပြီးလို့ရှိရင် okay ပေါ့ဒါဆိုရင်ကျွန်တော်တို့
ဘာမှမလုပ်ခင်မူရင်းပုံယူပြန်ရပါတယ်ဒါဆိုရင် history ကမူရင်းပုံပြန်ခေါ်ခြင်းတဲ့အခါမှာကျွန်တော်တို့သုံးပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် selection ပြန်လုပ်မယ် shift နဲ့ F5 ကိုနှိပ်မယ်ပြီး history အောက်မှာ black ရှိမယ် black ကတော့အမဲအောင်ဖြည့်တာပေါ့နော်ဒါလေးသုံးလို့ရတယ်ပြီးရင် 50% gray ပေါ့ဒါကကျွန်တော်တို့အနက်ရောင်လည်းမဟုတ်ဘူး90% လောက်တော့ gray ဘက်ကိုသွားတယ်ပေါ့နော်ခဲရောင်ဘက်ကိုသွားပါတယ်ဒါဖြည့်ခြင်းဒီမှာတင်ကောင်ရွေးပြီး okay နှိပ်လိုက်လို့ရပါတယ်ပြီးအဖြူရောင်ဖြည့်ခြင်း white ပေါ့ပြီးလို့ရှိရင် okay ပေါ့နော်အဲ့တော့ဒီအရောင်တွေရဲ့ပြင်းအားကိုကျွန်တော်တို့ opacity မှာသွားပြီးထည့်လို့ရတယ် opacity short ရင်ပပလေးပဲအရောင်ဝင်သွားမယ် opacity များတယ်ဆိုရင်တော့အရောင်ပြင်းအရောင်ပိုပြီးတောက်လေးဝင်သွားမှာပေါ့နော်အဲ့တော့ကျွန်တော်တို့ကကြိုက်ပြီဆိုလို့ရှိရင် okay နှိပ်လိုက်လို့ရပါတယ်ဒါဆိုကျွန်တော်တို့စာအုပ်လေးတစ်ချက်ပြန်ကြည့်မယ်နော်အဲ့တော့အဲ့မှာ edit ထဲကကျွန်တော်တို့ fade edit ထဲကနေ fade ကိုသွားလဲရတယ်ဒါမှမဟုတ်ရှင် keyboard ကနေ shift နဲ့ F5 နဲ့နှိပ်ပြီးတော့ဒီ fade bar လေးကိုခေါ်မယ်ဆိုလဲရတယ်ပေါ့နော်အဲ့တော့ဒီကောင်သုံးမှုအတွက်အရင်ဆုံး selection ပေးထားရမယ်ဟုတ်ပြီနော်ပြီးရင် use ဆိုတဲ့နေရာမှာကျွန်တော်တို့ foreground color ဆိုတာကျွန်တော်တို့ order backspace နဲ့အရောင်ဖြည့်တာနဲ့အတူတူပဲ background color ကျတော့ control backspace နဲ့အရောင်ဖြည့်တာအတူတူပဲ color ကျတော့အရောင်တက်ဖြည့်တာပေါ့နော်ဒီနှစ်ခုရမယ်ဆိုရင်အဆင်ပြေပါတယ် shortcut ကတော့ပိုကောင်းတာပေါ့နော်ပြီး content ဝင်ဆိုတာနီးစပ်ရာသားနဲ့အစားထိုးတာ pattern ကျတော့ pattern design တွေအစားထိုးမယ် history ကကျတော့ကျွန်တော်တို့ပထမပုံပေါ့နော်မူရင်းပုံယူပြန်ခေါ်တဲ့အခါမှာတုံတယ်အဲ့တော့ history နဲ့အစားထိုးတယ်လို့လည်းခေါ်တာပေါ့နော်အဲ့တော့ black ကကျတော့အမဲရောင်နဲ့အစားထိုးတာ 50% gray ကကျတော့မီးခိုးရောင်နဲ့အစားထိုးတယ် white ကကျတော့အဖြူရောင်နဲ့အစားထိုးတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ selection area အတွင်းကိုကျွန်တော်တို့အရောင်လေးဖြစ်တဲ့လောက်ပဲထည့်ပါတယ်နော်အဓိက content ဝယ်လေးသုံးတယ်ပြီးရင်တခြားဟာတွေတော့တိတ်မသုံးပါနော်ကျွန်တော်တို့ order backspace control backspace လေးကျွန်တော်တို့သုံးပါမယ်ဟုတ်ပြီနော်ဒီသုံးခုပေါ့နော်ဒီသုံးခုရအောင်မှတ်ထားပါပြီးလို့ရှိရင်ကျွန်တော်တို့ပုံလေးမှာဘောင်ထည့်ခြင်းတဲ့အခါမှာဒီဟာလေးသုံးမယ်နော် edit ထဲမှာ stroke ဆိုတာလေးရှိပါတယ်ကျွန်တော်ဒါကိုအကုန်ပြန်ဖြုတ်လိုက်မယ်နော်အဲ့တော့ကျွန်တော်ဒီပုံလေးကိုဘောင်ခတ်ချင်တယ်ပေါ့နော်ဘောင်ခတ်ချင်ရင်ကျွန်တော်ဒီပုံ select all ပေးလိုက်မယ်နော် control နဲ့ A နဲ့ select all ပေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော် edit ထဲက stroke ထဲကိုသွားမယ်ပေါ့နော် stroke ထဲကိုဝင်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ pixel ဘယ်နှခုစာပေါ့နော် pixel ဘယ်လောက်စာကျွန်တော်တို့ဘောင်ခတ်မလဲပေါ့ကျွန်တော်ဒီမှာထည့်ပေးလို့ရတယ်အဲ့တော့ pixel ကျွန်တော်10 pixel ပေါ့နော် pixel 10ခုစာကျွန်တော်ဘောင်ခတ်ချင်တယ်ပေါ့နော်ဒါကိုကျဲစလောက်ထည့်လို့ရတယ်တန်ဖိုးများရင်ဘောင်ကြီးထူကြီးဖြစ်မယ်တန်ဖိုးနဲ့ဘောင်တိတိလေးပဲဖြစ်မယ်ပေါ့နော်ဘောင်ပပလေးပဲဖြစ်မှာပါအဲ့တော့ color မှာကိုကြိုက်တဲ့အရောင်ကြီးကျွန်တော်ကိုလောဆယ်အနီရောင်လေးယူလိုက်မယ်ပြီး okay နှိပ်မယ်အဲ့တော့ location ကကျွန်တော်တို့ inside ရှိမယ် center ရှိမယ် outside ရှိမယ်ပေါ့နော် inside ဆိုတာကကျတော့လက်ရှိ selection area ရဲ့အတွင်းထဲကိုဘောင်ခတ်ချင်တဲ့အခါမှာသုံးပါတယ် center ကကျတော့ဒီ selection area ရဲ့အတွင်းရောအပြင်ရောဘောင်ခတ်ချင်တဲ့အခါမှာသုံးတယ်ပြီး outside ကကျတော့ဒီ selection area ရဲ့ပြင်ပပေါ့နော်ပြင်ပကိုကျွန်တော်တို့ဘောင်ခတ်ချင်တဲ့အခါမှာသုံးပါတယ်အဲ့တော့ဒီ blending mode အောက်က blending mode မှာကျွန်တော်တို့ဘာထားမလဲဆိုတော့ normal ထားမယ် opacity ကတော့100ပဲထားပါမယ်ပြီးလို့ရှိရင် okay နှိပ်ပါမယ်เนาะအဲ့တော့ကျွန်တော်တို့ဟိုဒီပုံကြီးကိုအတွင်းထဲပေါ့အတွင်းထဲကိုဘောင်ခတ်ခြင်း inside ပေါ့เนาะအပြင်တစ်ဝက်အတွင်းတစ်ဝက်ဆိုလို့ရှိရင် center အပြင်ကိုပဲကျွန်တော်တို့ဘောင်ခတ်ခြင်းလဲဆိုလို့ရှိရင် outside ပေါ့เนาะကျွန်တော်တို့အခုဒီပုံမှာဆိုရင်တော့ outside သုံးလို့မရ outside သုံးလိုက်ရင်ကျွန်တော်တို့ဒီ stroke ကြီးကိုကျွန်တော်တို့မမြင်ရပါဘူးဟုတ်ပြီเนาะအဲ့တော့ကျွန်တော်ဒီမှာ inside သုံးလို့ရတယ်နောက်တစ်ခုက center သုံးလို့ရတယ် center အပြင်တစ်ဝက်အတွင်းတစ်ဝက်ဆိုတော့အပြင်ကဟာတော့မမြင်ရဘူးကျွန်တော်တို့အတွင်းကဟာတော့မြင်ရပါမယ်ရပါเนาะအဲ့တော့ကိုကြိုက်တာရွေးပြီးသွားရင် okay နှိပ်လိုက်ပါဒါဆိုလို့ရှိရင်ဘောင်လေးခတ်ပြီးသားဖြစ်သွားပါပြီအဲ့တော့ကျွန်တော်တို့ကပုံလေးကိုဘောင်ခတ်ချင်တဲ့အခါမှာ control A နဲ့ select all ပေးမယ်ပြီးလို့ရှိရင် edit ထဲကနေပြီးတော့မှ stroke ထဲကိုလာမယ်ပြီးရင် width ဆိုတဲ့နေရာမှာကိုလိုချင်တဲ့ဘောင်အထူပါပမာဏပေါ့နော်ဒါလေးရိုက်ထဲပါပြီးရင် color မှာကိုကြိုက်တာရွေးမယ်ပြီးရင်အတွင်းရခတ်မလားပြီးရင်အပြင်ရောအတွင်းရောခတ်မလားပြီးရင် outside ဆိုတာအပြင်ကနေပြီးတော့ဘောင်ခတ်မလားပေါ့နော်ဒါတွေရွေးမယ်ရွေးပြီးသွားတယ် okay နှိပ်ပေါ့နော်ဒါဆိုရင်တော့ရလောက်မယ်ထင်ပါတယ်နော်ဒါလေးသုံးပါပါအဲ့တော့ကျွန်တော်တို့ဒီ selection ပြန်ဖြုတ်မယ်ဆိုရင် control နဲ့ D နဲ့နော် control နဲ့ D နဲ့နော်ဒါလေးလည်းမှတ်ထားပါရှေ့မှာလည်းကျွန်တော်ပြောခဲ့ပြီးသားပါနော်အဲ့တော့ကျွန်တော်စာအုပ်လေးတစ်ချက်ပြန်ကြည့်မယ်ဒါဆိုရင် edit ထဲက stroke ဆိုတာကျွန်တော်တို့ဘောင်ခတ်တာပါအဲ့တော့ကျွန်တော်တို့ shortcut မရှိတဲ့ဒီ setting တွေကြတော့ဘယ်လိုဝင်လဲဆိုတော့ keyboard ကနေ Alt key နဲ့နှိပ်ပြီးဝင်ရတယ်ပေါ့နော် Alt ပြီးလိုက်ရင်ကျွန်တော်တို့ဒီမှာအပေါ် menu bar လေးမှာပေါ့နော်ဒီမှာစာလေးတွေရဲ့စလုံးလေးတွေအောက်မှာမြင်းလေးတွေတားထားလိမ့်မယ်အဲ့ဒါကကျွန်တော်တို့နှိပ်ရမယ့် shortcut key ပါနော် Alt key တစ်ချက်နှိပ်လိုက်အဲ့လိုမျိုးမြင်းလေးတွေပေါ်လာပါမယ်
အဲ့တော့ Sona stroke ထဲကိုကျွန်တော်ပြန်ဝင်ပြမယ် shortcut နဲ့နော်အဲ့တော့ဒီမှာ keyboard ကနေ order တစ်ချက်နှိပ်လိုက်မယ်ဒါဆို edit အောက်မှာမြင်းလေးတွေ့လားနော် e ရဲ့အောက်မှာမြင်းပါဒါဆိုကျွန်တော်တို့ keyboard ကနေ e ကိုနှိပ်ကြမယ်ပြီးရင် stroke ထဲကိုသွားချင်တာဖြစ်တဲ့အတွက် s ပေါ့ပြီးတော့မှကိုကြိုက်တဲ့ setting တွေသတ်မှတ်မယ်ပြီးတော့ okay ပါဟုတ်ပြီနော်ကျွန်တော်ပြန်ဝင်ပြမယ် order es ဒါဆိုရင် stroke ထဲကိုရောက်ပါတယ်ကိုကြိုက်တဲ့ဓာတ်မှုထဲပြီးလို့ရှိရင် enter ခေါက်ပါရမှာနော်โอเคဒါဆိုလို့ရှိရင်ဒီ selection area တွေကိုကျွန်တော်တို့အယောင်တွေဖြည့်တဲ့အပိုင်းပြီးလို့ရှိရင်ပေါင်းခတ်တဲ့အပိုင်းလေးတွေစမ်းကြည့်ပါအောင်မရတာရှိလဲပြောပါနော်ဒါတွေကအရေးကြီးလို့ကျွန်တော်အရေးကြီးတဲ့ဟာတွေကိုစုပြီးသင်ပေးနေတာပေါ့နော်အဲ့တော့ကြီးလိုက်ရင်တော့ကြိုးကြောင်နိုင်တယ်ဒါပေမဲ့အဲ့ဒါတွေရပါလို့နောက်ပိုင်းမှာကျွန်တော်တို့လုံးဝအဆင်ပြေတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနော်